Chapter 1 မှာကျွန်တော်တို့ thermodynamics ကြောင်းပေါ့အဲ့မှာကျွန်တော်တို့ thermodynamic properties လို့ခေါ်တယ်သူကပါတယ် temperature တွေကျွန်တော်တို့ pressure ရှိပါ temperature တွေမှာကျွန်တော်တို့ degree Celsius or degree Kelvin နဲ့ပြပါတယ်အဲ့မှာကျွန်တော်တို့ gravity တမှုကျွန်တော်တို့ကတစ်စံပေးရတယ်အဲဒီ temperature rise ဖြစ်နေတယ်လို့ temperature drop ရတယ်တင်တယ် pressure ကြတော့ကျွန်တော်တို့ for exerted by flow perpendicular to a substance by an area ဒီ area မှာ substance ကို flow force ကိုကြောက်နေတာကိုဆိုလိုတာပါတော့ပါဆိုတော့ဒီ unit ကတော့ကျွန်တော်တို့ Newton meter square or Pascal ပြပါတယ်ဒီ standard atmospheric pressure ကတော့ 1.0 bar or 101.3 kPa ရှိပါတယ်ဒါတော့ကျွန်တော် diagram for vacuum pressure and gate pressure ဒီ diagram လေးအရေးကြီးပါတယ်ကျွန်တော်တို့ atmospheric pressure level ရှိပါတယ် 101.3 kPa level အဲ့ဒီအထက်ဆိုရင်ကျွန်တော်ပါတယ် gauge pressure 50 kPa ကျွန်တော်ရှိပါတယ်ဒါစီ reference pressure line 100ပြီးရင် reference pressure line 2ဆိုတော့ peak vacuum ဒီ 3 kPa ရှိပါဒါစီ P80 level အောက်ပေါ့ရှိတာပေါ့ဆိုတာပါဆိုတော့ peak gauge ဒီ P80 level ထက်ညာပြီးတော့ peak vacuum ဒီ P80 level ထက်နေပါတယ်အဲ့တော့ကျွန်တော်သိချင်လို့ရှိရင် P absolute နဲ့ကိုရှာပေးရမယ်ဆိုရင် P80 minus dPB pressure vacuum လို့ဆိုရင် P absolute ဖြစ်ပါတယ် 98.3 kPa P absolute for reference pressure line မှာတွေ့ဆောင်လို့ရှိရင်တို့ဒီ 151.6 kPa ဖြစ်တဲ့ 101.6 kPa plus gate pressure 50 kPa ပေါ်နိုင်ရပါတယ်နောက်တော့ property မှာတော့ density and specific ပေါ်လို့ရှိပါတယ်ဒါကြောင့်ကျွန်တော် max occupying ion bottom ဒါဒီ density ပြောတာပါ space bottom is bottom occupied by ion mass ဒါဒီဒီဟာကြည့်ချင်းကျွန်တော်တို့ density and space bottom ဒီ reciprocal ဖြစ်နေပါတယ်ဒီတော့ inversely proportion ပေါ်ရရှိပါတယ် density ကျွန်တော်တို့ substance atmospheric pressure နဲ့တွေ့ရ temperature 24 Celsius နော် round temperature မှာကြည့်မယ်ဆိုလို့ရှိရင်ဒီ 1.2 kg per meter cube နေနဲ့ဖော်ပြထားပါတယ်ဒါ average value ပါဒီကတော့ special heat ဒီ special heat မှာကျွန်တော်ပါလို့ဆိုတော့ကျွန်တော်လေးမျိုးရှိပါတယ်နော်ဒါတော့ normally အသုံးပြုတဲ့ဒီ gas liquid and solid တွေရဲ့ specific heat values တွေမို့တယ်ပါအဲ့တော့ကျွန်တော်တို့ heating and cooling process ဒီမှာအသုံးပြုပါတယ် drawing ဆိုရင် CPD 1.01 kJဖြစ်မယ် water ဆို1 paper ဆိုရင် 1.8 kJ per Kelvin ရှိမယ် water ဆိုရင် 4.19 kJ per Kelvin ရှိမယ် ice solid ဆိုရင် 2.04 kJ per Kelvin ရှိမယ်ဒါတော့ကျွန်တော်1 Kelvin rise or 1 Kelvin down ဖြစ်ဖို့လိုရတယ်ဒီ kJ per kilogram 1 kilogram of drawing ဒီမှာ1 kilogram of liquid water ဒီရဲ့ based on 1 kilogram ကိုပြပါ Latent heat and standard heat နော်ဒါကကျွန်တော်တို့ဒီ diagram မှာကြည့်ပါမယ် Latent ဒီ temperature line မှာ horizontal ဒီ time ဒီ duration ပြပါတယ်ပထမကျွန်တော်တို့ဒီ minus နော် maybe 40 degree Celsius or 50 degree Celsius မှာဆိုဒီစပြီးတော့ temperature ကျွန်တော်တို့ပါတယ် heating ကျွန်တော်ပေးလိုက်ပါဘယ်ဒီပေးမဆိုရင်သူ့ကိုကျွန်တော်တို့ ice melting point လို့ခေါ်တဲ့ latent heat fusion ရောက်တဲ့အထိကျွန်တော်ပေးလိုက်မယ်0 degree Celsius ရောက်တဲ့အထိအဲ့ဒီရောက်မှဆိုရင်သူဒီ state change မှာ state change မှာသူဒီဒါပေမဲ့ဆက်ပြီးတော့တက်မှုဆက်တက်တောင်းမှုမရှိပါဘူးအဲ့ဒီအခြေအနေအထိကိုကျွန်တော်ပါလို့ခေါ်ဆိုတာဒီ temperature rise ပဲခေါ်ပါတယ်အဲ့ဒါကို standard heat လို့ခေါ်ပါတယ်အဲ့ဒီအခြေအနေကြီးပါတယ်လေ state change ပြီးတော့ temperature rise ဒါမို့ temperature drop ဖြစ်တာကိုကျွန်တော်ပါလေ latent heat လို့ခေါ်ပါတယ်ဒီ state ရမယ်ကျွန်တော်ပါထပ်ပြီးတော့ကျွန်တော်တို့အခုထပ်ပေးလိုက်မယ်ဒါပေမဲ့ very famous 100 degree Celsius ရောက်တဲ့အထိကျွန်တော်ပေးလိုက်ပေးလိုက်ကောင်မှာဒီမှာ water heating လုပ်နေတဲ့ပုံပဲနော်ကျွန်တော်တို့0 to 100 Celsius အထိပေးလိုက်တယ်ဒါဒီမှာ water heating မှာကျွန်တော်ဖြစ်တယ်
only temperature rise ပဲရှိပါတယ်ပြီးတော့ဒီ latent heat vaporization ကိုခေါ်တဲ့ steam formation တွေပဲရောက်အောင်ပါတယ်ဒါကြီးကျွန်တော်တို့ latent heat ဖြစ်တဲ့အနေထားပါဒီ latent heat ကျွန်တော်ဆက်ပြီးပါတယ်ပုတ်ပေးတဲ့အခါမှာ steam heat ဖြစ်သွားမယ်ဒါပြန်ဆက်ပြီးတော့ maybe 150 degrees Celsius 200 degrees Celsius ကြောင်းအောင်ဒါကြီးကျွန်တော် superheat တဲ့ vapor လို့ချင်းရောက်အောင်အဲ့ဒါကိုတမန်တော် properties တွေမှာတော့ enthalpy entropy ရှိပါတယ် enthalpy ကတော့ကျွန်တော်ပါလဲဆိုတော့ change in enthalpy of the substance not permitted water in under constant pressure process ဒါပါလဲဆိုတော့ substance ကိုဖြစ်တဲ့တော့ liquid solid ကျွန်တော် gas vapor ရှင်းနေမှာ enthalpy changes ကိုပြောတယ်ဘယ်တော့ heat edit ဖြစ်သွားတယ်ဘယ်တော့ heat remove ဖြစ်သွားတယ် for unit mass 1 kilogram of mass ကိုမှာလေဖြစ်နေတယ်ရေဖြစ်နေတယ်ဗါလဲရေခဲဖြစ်နေတယ်နော်ဒါ original mass 1 kilogram မှာ base target တော့ပြောပါတယ်နော်ဒီ tempo တွေကျွန်တော် for example ပေါ့နော်ဒီမှာဆိုကျွန်တော်ပြောပါတယ်ဆိုတော့ vaporization ဖြစ်ရင် condensation ဖြစ်ရင်နော် vaporization ကျွန်တော်ပါလဲ heat အဲ့ဒါလေ edit နော်ကျွန်တော် heat edit တော့ကျွန်တော်တို့ပြောပါတယ် condensation ပါကျွန်တော် heat removal ကြောင့်ဒီလေဖြစ်သွားတယ်အဲ့ဒါကျွန်တော်ပါလဲဆိုတော့figure 1.3 နော်တော့ကြည့်တဲ့အခါမှာသူဒီ liquid water 0 Celsius မှာနော်ရှိမှဆိုရှင်သူရဲ့ net value or liquid water is 0ပဲဒီ demo ထပ်ပြပါလိုက် liquid water မှာပဲကျွန်တော်100 Celsius ကြည့်တဲ့အခါမှာသူ net value ကြီးကျွန်တော်တို့ 419.6 kJ/kg ရှိပါတယ်အဲ့တော့ကျွန်တော်ပါတယ်ဆိုတော့100 Celsius အနေထားမှာချိန်ဒီမှာကျွန်တော် steam လို့ခေါ်တာဘာလို့ပြောကြည့်တဲ့အခါမှာဒီ 2676 kJ/kg ရှိတာပါ water paper steam အချိန်နေနဲ့တကယ် water အချိန်နေနဲ့သူရဲ့ enthalpy မို့ဒီပေါ်ပါ entropy ကကျွန်တော်ပါဆိုတော့အဓိကတော့ပါဆိုတော့ the gas of paper is compressed or expanded in frictionless ဒါပါ friction မရှိဘဲနဲ့သူဒီပါတယ် compress လုပ်မယ်အဲ့ဒီ gas တွေပါတယ်or expand လုပ်တယ်ဒီဘောကတော့ပါဆိုတော့အဲ့ဒီ process နော်အဲ့ဒီ compression process expansion process လုပ်နေတဲ့အချိန်မှာဒီ heat add in heat remove မရှိဘူးဘာလို့လဲ constant remain နော် remain constant နေလို့ဒီ entropy process ကိုသွားနေတယ်အဲ့ဒါကြောင့်ပါတယ် well compression in paper compression cycle နော် refrigerant cycle မှာထွက်တဲ့အခါမှာသူ့ကိုအသုံးပြုတယ်ဒီ S တက်ပေါ့နော်ကျွန်တော်တို့ page ထဲကကျွန်တော်ပြန်ကြည့်မယ် field 1.3 မှာနော်ဒီ paper property ကိုလည်းပဲကျွန်တော်ပါတယ် page ထဲကကျွန်တော်တို့ page ထဲက water မှာကျွန်တော်တို့ကြည့်ပါမယ်နော်အဲ့ကျွန်တော်ပါတယ်ဒီ time မှာရေးကြည့်ပါတယ်နော်ဒါကျွန်တော်တို့ဘယ် refrigerant မဆိုဒီ page ထဲကနေလေပါလာပါတယ်ဒါကျွန်တော်တို့နားလည်ပြီးတော့ဒါကိုကျွန်တော်တို့ရဲ့ဒီ refrigeration capacity ဘယ်လောက်ရှိလဲဆိုတော့ကျွန်တော်တွက်ချက်လို့ရပါတယ်ဆိုတော့ဒါပါဆိုတော့ water liquid is တဲ့ဒီပါလဲ pH diagram ပါနော်ဆိုတော့ vertical line ဒီ pressure ကပြီးပြတယ် horizontal line ဒီပြပါတယ် enthalpy line ကိုပြပါတယ်နော်ဆိုတော့ကျွန်တော်ပါလဲ refrigeration တုံးရှိပါတယ် refrigeration A ဒီ subcool liquid refrigeration ကိုခေါ်ပါတယ်ဒါအဲ့မှာကျွန်တော်ပါလဲဆိုတော့တော့ပါဒီ subcool liquid refrigeration ဆိုတာ very cold temperature အလုံးအေးတဲ့ region ဆိုလိုပါတယ် B ကြပါလဲဆိုတော့ကျွန်တော်ပါ liquid vapor region liquid vapor နဲ့ရောနေတယ်ဒါပါသူဒီmetal rich temperature ကိုရှိနေတယ်ကျွန်တော် C ကြတော့ကျွန်တော်ပါလဲ superheated vapor region very hot temperature တဲ့ပူကြီးများတယ်ဟောပါလဲ gas အနေနဲ့ရှိတယ်အဲဒီ gas အနေနဲ့ဒီliquid vapor အနေနဲ့ဒါဒီ solid အနေနဲ့မှာရှိတယ်ဟုတ်တယ် solid liquid ရောနေတာဟုတ်ဒီပဲချင်းအဲ့ဒီမှာကျွန်တော်ပေါ်လာဆိုတော့ line ရှိပါတယ် region A နဲ့ B ကိုပိုင်းထားတဲ့ line ရှိပါတယ်ဒါပေါ်လာကျွန်တော်တို့ saturated liquid line လို့ခေါ်ပါတယ်ပြီး region B နဲ့ C ကိုပိုင်းထားတဲ့ line นี่ saturated vapor line ရှိပါတယ်ဆိုကျွန်တော်တို့100 degree Celsius မှာအဲ့ဒီ water တော့ကျွန်တော်တို့ရှိတဲ့အခါမှာသူရဲ့ liquid temperature မှာနော်
ကျွန်တော်တို့100 celsius ကြည့်တဲ့အချိန်မှာဆိုရင် extend မို့ဒီ 0.419 megajoule per kilogram ရှိပါတယ်နော်ဟို kilojoule ပြမယ်ဆိုရင်နော်ကျွန်တော်419 kilojoule per kilogram ရှိပါတယ်ဒီကျွန်တော်တို့ဒီ water ကိုပဲကျွန်တော်တို့ပါလဲ scientific paper လိုက်မှာကြည့်တဲ့အခါမှာဆိုဒီသူရဲ့ enthalpy တန်ဖိုးဒီ 2.676 megajoule per kilogram ရှိပါတယ်ဒါကကျွန်တော် kilojoule နဲ့တွက်မယ်ဆိုရင်2676 kilojoule per kilogram ဖြစ်ပါတယ်1 kilogram မှာဒီ2676 kilojoule ရှိပါတယ်ပြောတာအဲ့မှာခုနကျွန်တော်ပြောခဲ့တယ်နော် centrifugal compression မှာကျွန်တော် as constant မှာကျွန်တော်ရှိပါဒါကျွန်တော်ပါတယ်ဒီ work compression kilojoule kilogram 1 kilogram အော်နော်ဒီဘက်မှာဘလောက် compression ဘလောက်ဖြစ်သွားမှာလဲအဲဒီ line ကိုကျွန်တော်ပါတယ်ထည့်ပြီးတော့ကြည့်ပြရပါတယ်ကျွန်တော်တို့ဒီစောင်းပြီးတဲ့အခါမှာကျွန်တော် project assignment လုပ်တဲ့အခါမှာကျွန်တော်တို့ဒီ online နေပြီးတော့ project assignment လုပ်တဲ့အခါမှာကျွန်တော်တို့ဒီ chat တွေကိုကျွန်တော်သုံးပြီးတော့ကျွန်တော် project တစ်ခုလုပ်ပြီးတော့မှာမယ်နောက် thermodynamic property မှာတော့ perfect gas law ပေါ့နော်သူနဲ့ဆက်တဲ့ law ပါဆိုကျွန်တော်တို့ID gas တွေအတွက်အသုံးပြု law period RD ပါအဲ့မှာ V ရပါတယ်ဆိုတော့ပေါ့လေကျွန်တော် specific volume ကျွန်တော်တို့ပြောတယ်megajoule per kilogram P ကကျွန်တော် absolute pressure နဲ့ပြောတယ် Pascal T ရပါတယ် absolute temperature နဲ့ပြောတယ် Kelvin R ကကျွန်တော် gets constant for aerator ဆိုရင် 287 kilogram per Kelvin ဖြစ်ပြီးတော့ water ဆိုလို့ရှိရင်တော့ 42 joule per kilogram per Kelvin ရှိပါတယ်ဒီမှာကျွန်တော်တို့ perfect gas law ဆိုလို့ရှိရင်သူကျွန်တော်ပါတယ်ဆိုတော့ absolute pressure absolute temperatureစက်ဒီမှာပဲအသုံးပြုပြရပါမယ်ဒီ Celsius ဖြစ်လို့မရပါဘူးနောက်တစ်ခုကကျွန်တော် thermodynamic laws တွေရှိဒီ thermodynamic laws တွေမှာကျွန်တော်ပေါ့လေ first law ရှိပါတယ်သူ E is equal to E ဝင်လာတဲ့ဒီ cylinder ကိုဝင်လာတဲ့ heat နော် heat incoming ဒီ cylinder ကိုထွက်သွားမယ် heat outgoing နဲ့တော့တူပါတယ်ဘယ်ချိန်မှဆိုရင်သူဒီ no energy changes အဲ့ဒါလည်း energy ပြောင်းလဲမရှိဘူးဆိုလို့ရှိရင်သူဒီတော့တူပါတယ်အဲ့မှာကျွန်တော်ထပ်စဉ်းစားမှာ steady energy transfer ဖြစ်ရမယ်ဟို steady flow process အောက်မှာသူရှိပြရမယ် second law ကျွန်တော်တို့ပါတယ် thermal efficiency ကျွန်တော်စကားပြောပါတယ်ဒီ heat engine တွေနော်ကျွန်တော်ပါတယ် diesel engine petrol engine အတွက်ပေါ့နော်အဲ့ဒီမှာကျွန်တော်ပါတယ်ဆိုတော့ work done over heat engine supply heat engine supply ပြလိုက်တဲ့အခါမှာဘယ်လောက် kilojoule ပြလိုက်တဲ့အခါမှာသူ work done ဘယ်လောက်ကျွန်တော်တို့ပါတယ်ကြာပါတယ်ဒီဘောပါတယ်ဆိုတော့ကျွန်တော်ဒီ engine မှာပါတယ်ကျွန်တော်ကတော့ပါတယ် brake horsepower တွေဘယ်လောက်ဖြစ်သွားလဲနော်ဆိုတော့water ကျွန်တော်ကြည့်မယ်ဆိုရင်တို့ပါတယ် heat engine supply မှာ heat energy reject အဲ့ဒီကိုရ different ကျွန်တော်တို့ရှိမယ်ဒီ heat energy supply တူအောင်ပြလိုက်မယ်ကျူးတယ်နဲ့ကျွန်တော်တို့ ratio ချရတဲ့အခါမှာဆိုဒီ1 minus heat rejected over heat supply 1 minus Q1 US ဒါဒီဒါနဲ့ efficiency ဒီကောင်ရှိနေမယ်နော် heat engine တွေအတွက်ကျွန်တော်တို့က cooling and heating ပြမယ် equipment တွေ refrigerator တွေ heat pump တွေအတွက်ဆိုလို့ရှိရင်သူ second တော့ဒီတော့ပါလေ COP နဲ့ဖော်ပြပေးပါတယ်ဆိုတော့ကျွန်တော်တို့ဒီ paper compressor circuit 2မှာ core reservoir ရှိမယ် hot reservoir ရှိမယ်အဲ့မှာကျွန်တော်ပြောနေတယ် insert input ကိုခေါ်တယ် article power ပေးတဲ့အခါမှာဒီရဲ့ high low temperature body ရတဲ့ high temperature body ကိုသူဒီဘယ်လောက်ထိ heat rejected လုပ်ပေးနိုင်မလဲအဲ့ဒါဆိုတော့ကျွန်တော် COP ကို refrigerator လုံးရဲ့ COP ဒီတော့ပါ heat supply overworked water တစ်ခုပြတဲ့အခါမှာ heat supply ဘယ်လောက်ထွက်သွားလဲဘာလို့လဲဘာလဲကျွန်တော်ပါလဲ W ကျွန်တော်သတ်မှတ်တယ် heat supply ဒီ US ဘယ်လောက် heat နော်ဘယ်လောက်နော်cooling effect ဘယ်လောက်ကျွန်တော်ပါလဲပေးတယ်ဒီ refrigerator နေပြီးတော့ပြန် heat pump COP heat pump ဆိုရင် heat rejected over water တစ်ခုပေးတဲ့အခါမှာဒီဘောပါလဲကျွန်တော်တို့ insert input နော်အဲ့ဒီ power ဘယ်လောက်ပေးတဲ့အခါမှာသူရဲ့ heat rejected ဘယ်လောက်ဖြစ်သွားလဲတော့တယ် QR heat rejection ဒီဘောကဒီမှာပေါ့နော် QR ဘယ်လောက်ရှိပါလဲဒီ heat pump နေပြီးတော့
ဒီမှာဆိုပါcore reservoir ဆိုပါနဲ့ဒါလေး refrigerator ဘလောက်ပါတယ်သူဒီ cooling effect ထုတ်ပေးသွားလဲနော်အဲ့ဒါကိုဆိုတော့ဒီမှာဆိုရင် COP heat ဒီအမြဲတမ်း COP refrigerator နဲ့ +1 minute များနေပါဒါပေမဲ့ heating ဒီ cooling effect တဲ့သူဒီအမြဲတမ်း1ပုံများတယ်ဒါကိုသတိထားပေးရမှာနောက်တစ်ခုကျွန်တော်တို့ steady flow energy equation SFE ဒီကကျွန်တော်ပါတယ်ဆိုတော့ဒီ control volume ရဲ့မှာကျွန်တော်ပါတယ် mass flow in ရှိနေပြီ mass flow out ဖြစ်နေပြီနော် incoming flow outward flow လေးရှိနေပြီအဲ့မှာကျွန်တော် heat in နော်အခုကျွန်တော်ပါတယ်ဒီ control volume တွေကိုကျွန်တော်တို့ထည့်ပေးလိုက်မယ်ဒါက heat supply ပေးလိုက်မယ်ပြီးရင်ကျွန်တော်ပါတယ် work done ပါတယ်သူရဲ့ work output ရှိပါလိမ့်မယ်ဒီမှာဆိုလို့ရှိရင်နော် work output ရှိပါလိမ့်မယ်ပြီးကျွန်တော်ပါတယ်အဲ့ဒီချိန်မှာကျွန်တော်ပါတယ် EOG ဒါပါလဲဆိုတော့ energy storage သူက during ကျွန်တော်တို့ပြပါအဲ့ဒီ storage ကိုရှိပါလိမ့်မယ်နော်အဲ့မှာဆိုကျွန်တော်ပါတယ်တာဝန်နဲ့ fast law ရကျွန်တော် in ဖြစ်တဲ့ခုနော်ဒီ mass flow rate နဲ့သူရဲ့ heat supply နော် minus သူရဲ့ mass flow rate 11 point မှာရှိတဲ့ဟာနဲ့ဖြစ်ပေါ်ဖြစ်လဲ minus W သူရဲ့ outlet ပေးတဲ့ဟာပေါ့အဲ့ဒီနှစ်ခုရဲ့ difference ဒီဘာဆို time real change of energy storage အဲ့ဒီမှာကျွန်တော်ပါတယ်ဒီကျွန်တော်တို့ပါတယ်ဒီမှာဆိုရင်ကျွန်တော်တို့သူရဲ့ H and P ရှိမယ် H and P ပြောတဲ့ joule kilogram breathing velocity meter per second z elevation ဒါဒီပါတယ်ဆိုကျွန်တော်တို့ kinetic energy breathing z elevation energy h ကျွန်တော်တို့ပါတယ် internet energy ပြောတာပါနော်ပြီးကျွန်တော်တို့ပါတယ်သူရဲ့ W rate of energy transfer ပြောတယ် domain ကျွန်တော်ပြရတယ်ကျိုးကျွန်တော်တို့ rate of energy transfer in for heat domain ပြရတယ်ပြီးရင်ကျွန်တော်တို့ E energy storage system ကြီးကျိုးနဲ့ပြတယ်ဒါကျွန်တော်တို့ပါတယ်ဆိုတော့ steady flow process နဲ့ကျွန်တော်တို့စဉ်းစားလိုက်တဲ့အခါမှာဒီ easy နော် the changes of easy ပါတယ်သူဒီ0ဖြစ်သွားပါတယ်ဘာလို့လဲကျွန်တော်တို့ပါတယ်မှာကျွန်တော်တို့ဒီဘယ် change ကြည့်သူဒီအမြဲတမ်း constant value ဖြစ်တယ်အဲ့ဒါကြောင့်ဟိုသူ့ကျွန်တော်တို့0ထားစဉ်းစားလိုက်ပါတယ်အဲ့ဒါစဉ်းစားလိုက်တဲ့အခါမှာဒီ equation တွေတို့ရှင်းလိုက်တဲ့အခါမှာနောက်ဆုံးကျွန်တော်တို့လိုချင်တဲ့ heated and cooling process တွေတော်တော် calculation ဖြစ်တယ် Q equal to m dot h2 minus h1 ကြာလာပါတယ်ပြီးကျွန်တော်တို့ပါတယ် compression work so compression work ကျွန်တော်ပါတယ် W equal to m dot h1 minus h2 ဒါကျွန်တော်ပါတယ်လေသူရဲ့ဒီ isotropic compression ဖြစ်မယ်ဒါပါတယ် polytropic compression ဖြစ်မယ်ဒါသူရဲ့တော်တော် gas ပုံတွေပြီးတော့သူစဉ်းစားတဲ့ process တွေခေါ်ပါလိမ့်မယ်W term ဒီ negative ဖြစ်မယ် for compressor အတွက်ကျွန်တော် echo မှာတော့မယ် compressor အတွက် positive ဆန်ဖြစ်လိမ့်မယ်ကျွန်တော်တို့ပါလဲ car engine အတွက်ဆိုလို့ရှိရင်တော့ဒီ positive ရှိလာပါလိမ့်မယ်နောက်ဒီမှာကျွန်တော်ရေးပါ isotropic compression နော်ဒါကကျွန်တော်တို့ compressor တွေကသူ့ရဲ့ outlet ပေါ့ဒီ isotropic compression ကျွန်တော်တို့သွားမယ်နောက်ကျွန်တော် chapter 4မှာကျွန်တော်ဒီရှင်းထားပေးရပါတယ်နော်သူကကျွန်တော် pressure energy channel ကိုအဆုံးပြီးတော့သူဒီ water properties refrigerant property တွေကိုမူတည်ပြီးတော့သူဒီတွက်ထုတ်ပေးရပါတယ်အဲ့လိုဒီမှာကျွန်တော်ပါ flow mechanics ဒီ flow mechanics ကကျွန်တော်ပါ velocity and flow rate ရှိပါတယ် Q equal to AV Q စီကျွန်တော် bottom flow rate 1 meter cube per second A ဒီပါကျွန်တော် cross section area perpendicular to direction on the flow ဒီ flow season on direction နဲ့ဒီနည်း perpendicular ကြားတယ်အောင်ပြောရမှာဒီမှာကျွန်တော် cross section area တော့ဒီ table area ပြောတာပါ meter square ပါ mean velocity of flow v yani mean velocity လို့ခေါ်တယ် meter per second ဆိုတော့ဒီမှာဒီထားမှာကျွန်တော်ဒီကျွန်တော်များတမန်ခွဲမှာကျွန်တော်အသုံးပြုတာဒီဘယ်လိုပါလဲ SI International Standard နော်ဒီတဲ့ကိုကျွန်တော်တို့အသုံးပြုပါတယ်အဲဒါကျွန်တော်ဒီမှာဒီ meter နော်ဆိုတော့လည်း kilogram လို့ကျွန်တော်ဒီမှာကြည့်ပါတယ်နောက်တစ်ခု conservation marks conservation marks က0.1 0.2 မှာရှိတယ် mass flow rate ဒီအတူတူပါပဲဆိုတော့သူကျွန်တော်ပါလဲဆိုတော့ bottom flow rate ပြင်ကြည့်ရအောင်သူဒီ AB နဲ့တော့တူသွားရှိပါတယ် A1 B1 equal to A2 B2 ရှိပါတယ်အဲ့ဒီမှာကျွန်တော်ပါလဲ area 1ကြည့်ရအောင်သူဒီ area ဒီ
တေးပါတယ်အဲ့ဒီမှာ velocity ညာလာပါတယ်ဒီ point ကိုကြည့်အောင်မှာ area ကြီးလာပါတယ် velocity နည်းလာပါတယ်ဒါမှသူ့ရဲ့နော် bottom flat ပြန်ပြင်ကြည့်တဲ့အခါမှာတော့ဒီလိုတူပါပဲနော်ဒါတွေ့ပါတယ် confirmation မှာဆရာဒီ flow rate ဒီဘယ် point မှာဆိုတော့တူပါတယ်နောက်တစ်ခုပါလဲကျွန်တော်ပါလဲ LNG and hands ဒီ point ခုမှကျွန်တော်ပါ flow စီစဉ်တဲ့အခါမှာဒီမှာအနေနဲ့မျိုးရှိလာပါတယ်ပထမပါကျွန်တော်ပါလဲသူရဲ့ pressure energy ဒီပါလဲ flow gap and depth ကြောင့်နော်တွေ့ပါလဲ pressure တစ်ခုဖြစ်လာပါတယ်ဒီကျွန်တော်ပါနောက်တစ်ခုပါလဲကျွန်တော်ပါလဲသူရဲ့ moving velocity ကြောင့်သူက current energy ရှိလာပါတယ် z သူရဲ့ height ကြောင့်သူဒီ portion နဲ့ရှိလာပါတယ်ဒါကျွန်တော်တို့ energy ကြည့်တဲ့အခါမှာသူဒီ E = wz plus half v square by g plus p divided by gamma ရှိလာပါတယ်ဒါ energy conservation ရ energy တွေကျွန်တော်ပါလဲပေါင်းထည့်ပေးရပါတယ်အဲ့ဒီကိုကျွန်တော်ပါလဲဆိုတော့ hat ဒီ hat ကပါဆိုတော့ဒီ hat ကပါတော့တယ်ဆိုရင်ကျွန်တော်တို့ဒီ back hat တွေနော်ကျွန်တော်တွေ့တဲ့ကောင်သူ hat ဘယ်လောက်ရှိသလဲသူဘယ်လောက်ဘယ်နေ level နဲ့ဘယ် level အထိကိုနော်ရေတင်ပေးရမလဲဆိုတဲ့ဟာမျိုးပေါ့သူ hat ကိုကျွန်တော်တို့ထည့်စမ်းပေးရပါတယ် z plus v square by 2g plus p by gamma ဒီတက်မှုကျွန်တော်ပါလဲ weight နဲ့ကျွန်တော် ratio ပြန်ချတဲ့အခါမှာသူဒီ hat ရတာပါ z velocity sorry z elevation hat v square 2g velocity hat p by gamma ကျွန်တော် pressure hat သူကဒီ unit ကျွန်တော် meter နဲ့တင်နေတော့ free ဖြစ်နေပါတယ်နော်ဒါကျွန်တော်ပါလေဟိုရဲ့အသုံးပြုတဲ့ application မူတည်ပြီးတော့ meter နဲ့ပြတဲ့ဟာရှိသလို free နဲ့ပြတဲ့အခါမှာလည်းပြပါတယ်ဒီအဲ့ဒီကတော့ power ကျွန်တော်ဘာပြောလဲဆိုရင်ခုနကပြောတဲ့ကျွန်တော်တို့ဒီ plant တွေရဲ့တွန်းအားပတ်ထဲမှာနော် block နဲ့ပြောလို့ပေါ့နော် power နဲ့ block တွန်းနေလေcomment ဆိုလည်းဒီပတ်တွေမှာနော် block flow နဲ့တွန်းနေလေနော် block သူရဲ့ mechanical power ဘယ်လောက်ရှိနေလဲရှိတဲ့အခါမှာတိတဲ့ကောင်ကပြပါ P = Q, gamma H ဟောလာရှိပါတယ်ဟမ်ဒီကောင်တော့ကျွန်တော်ပါလဲ process တွေထည့်ပြီးတော့စဉ်းစားပေးရမှာ P = power kilowatt ပြမယ် Q = flow rate meter second ဖြစ်မယ် gamma ဒီကျွန်တော် specific flow newton meter ဖြစ်မယ် H ဒီကျွန်တော်တွက်ချက်ထားတဲ့ hat ပေါ့နော်ဒီ hat ကိုကျွန်တော်ရပါလိမ့်မယ်အဲ့မှာကျွန်တော်တို့ပါလဲ horsepower kilowatt ကျွန်တော်ပြောင်းမယ်ကျွန်တော် DN ရှာနေအောင်ကျွန်တော်ပါလဲ kilowatt သိတာလေးအဲ့တော့ကျွန်တော်တို့ 1 horsepower မှာ 0.76 kilowatt ရှိပါတယ်ဒါစီ electrical mechanical ရဲ့ relationship တစ်ခုပါအဲ့မှာကျွန်တော် electrical power သိချင်လို့ရှိရင်သူရဲ့ losses တွေကိုထည့်စဉ်းစားတဲ့အခါမှာသူရဲ့ဒီ pump ဖြစ်ဖြစ် command ဖြစ်ဖြစ်သူ driver လုပ်မယ်ဖြစ်ပါလဲ electrical power ရတာပါဒါက example 1-10 မှာနော်ဒါကကျွန်တော်ပါလဲဒီကကျွန်တော်ပါလဲတွေ့ကြည့်လို့ရပါတယ်နော်ဒါတစ်ချက်နော်စမ်းကြည့်လို့ရပါတယ် A 100 diameter wire is discharged from north into the air and is rated velocity per meter per second. What is the discharge power jet? အောက်ရှိပါတယ်100 diameter ရှိမဲ့ jet wire အဲ့ဒါနဲ့ပါတော့ discharge လုပ်ပေးတယ်နော်ဒီရေတွေကိုအဲ့ from လေတွေကိုတို့ပါလေဒီဘောကတော့တို့ပါလေအပင်တွေကိုပါလေရေဖြန့်ပေးတယ်ပေါ်တယ်အဲ့မှာ rated velocity 40 meter per second ရှိတယ်အဲ့ဒီဖြစ်နေမှာသူရဲ့ power ဘယ်လောက်ရှိမလဲအချက် power လေနော်ကျွန်တော်ပါလဲ P ကိုကျူကမှာရှိတယ်ကျူတည်ဖို့လိုရတယ်ကျူစီပါကျွန်တော်ပါလဲ area velocity area တည်တယ် velocity တည်တယ်ကျွန်တော်ထည့်နေမှာသူရဲ့ flow rate ကိုလာပါနိုင်မယ် table A3 က table A13 ကျွန်တော်ရေးထားတဲ့စာအုပ်မှာနော်ဟာကော်ပီဘုတ်မှာအဲ့ဒီ gamma tempo specific weight of fluid ကိုကျွန်တော်ကြည့်လို့ရပါတယ်ပြီးတော့ပါလဲအဲ့ဒီ head equation ရှိတဲ့ h tempo ရှာပေးရမယ် AC z plus p by gamma plus ပြီးတော့2g ခုနကကျွန်တော်တို့ရှာရတဲ့ h tempo နော် head tempo ကိုကျွန်တော်ကြည့်ပေးရမယ်အမှန် z ကျွန်တော်ပါလဲ 0 ဖြစ်တယ် data is shown at water မှာတော့ပါလဲ data ကိုကြည့်ရတဲ့ကြောင့်မလို့ z 0 ဖြစ်တယ် p by gamma လည်းပါလဲသူဒီ since the jet is open to the air ခုနက atmosphere ကိုဖြစ်တဲ့ကြောင့်သူဒီ pressure ဒီပါတယ် constant ဖြစ်သွားတယ်ဒီ atmosphere level နဲ့ same ဖြစ်တယ်နော်ကျွန်တော်စဉ်းစားတာ atmosphere level ဒီနော်ကျွန်တော်ပါလဲ data နဲ့ထားစဉ်းစားတယ်အဲ့ဒါကြောင့်မလို့သူ0ဖြစ်သွားပြီး base 2 ကြည့်ပဲကျွန်တော်တို့ only kinetic energy ပဲရှိတယ် kinetic head ပဲရှိတယ်ဒါပါလဲ40 square by 2 9.81ဒီတောင်ကိုကျွန်တော်ရှိလာလိမ့်မယ်နော်အဲ့မှာကျွန်တော်တွေ့ရတဲ့အခါမှာ
had the 81.55 meter sheet. The temperature no body, the formula to the comma, the 251.76 kilowatt or 37.5 horsepower. I do it, check it, this is power. Now I don't know what to be by the rope. The velocity to the body, friction velocity testing on a comma, to the body, the energy transmission velocity testing on a comma to the magnetic power on it, array power. Now about the Brown equation. The Brown equation in the body, 0.1 machine total energy, 0.1 total energy, I do this now. Quite no body. Quite a mass here. Pay by lemon so 0.1 by 2 machine, 0.3 machine to the volume flow rate. I do the way. 80 the body. I know it. The body, the 0.1 produce energy. Number C go. Now, Panuma, put energy name. I may pressure energy point sorry, Panama name, Panuma with Melame. I'll go by prostate energy, Panama Yame, Panima name. I'm to the point I today to the energy, I do pay. Imagine the design line, a full fluid energy down, design line, don't timeပြောတဲ့အခါမှာသူရ data state ကြီးအရေးကြီးတယ်ဘယ် state ကကျွန်တော်တို့ base ဆုံးထားပြီးတော့ပြောပါမယ်เนาะအဲ့ဒါလေးသိရပါမယ်အဲ့လို heat transport heat တော့ကျွန်တော်ပါတယ်သုံးမျိုးရှိပါတယ်เนาะ condension case ရှိတယ်ဒီကပါတယ်ဒီ water surface တွေမှာသူဒီ heat flow ဖြစ်တာကိုခေါ်ပါတယ်ဒီတော့ formula ဒီ q = -k အဲ့ဒါဒီမှာminus ကကျွန်တော်ပါတယ် temperature decreasing ကိုဖြစ်တာဆိုတော့ကိုကျွန်တော်ပြပေးတာပါမှာပါကျွန်တော် K ဒီ thermal conductivity ပြရတယ် what meter K AC cross section area meter square ပြမယ်ဒါလေးဒီ temperature difference Kelvin or Celsius အဲ့ဒါဒီကျွန်တော် learn meter ပြရတယ်အကျိုးကကျွန်တော်ပြောတာ heat flow passing through body or object in perpendicular direction နော် what နဲ့ပြရတယ်အကျိုး direct line ဆိုရင်တော့ what meter square ကျွန်တော်ပြရတယ်အမှကျွန်တော်သိရမှာဒီ formula မှာကျွန်တော်တို့ပြောတာအဓိကplaying factor the K down move. Thermal conductivity of some material, for example, aluminium, pure, face break, glass window. To decimal motivate to conductivity of a meter per Kelvin machine. Aluminium does 204. Face break does 132. Glass window does 178. Aluminium is another thermal conductivity from now. That's what you know about convection, heat transport. That's you know about moving fluid, air payment, about liquid payment. That's about hot surface temperature. And about heat flow, liquid GOPP, heat transport. The matter about is wrong. The formula is choose your ACA, TS media. Now choose the price equal to 2 by AC. TS media. AC convention coefficient what meter square per Kelvin. 1 Kelvin မှာ 1 Kelvin က rise ဖြစ်ဖို့ or down ဖြစ်ဖို့ 1 meter square မှာဖြစ်သွားမယ်သူရဲ့ 1 TSC by surface temperature Kelvin or Celsius. TFC fluid temperature Kelvin or Celsius. Is the area of surface temperature meter square. Choose the heat flow moving into fluid. What to derive the heat flow, heat flux from the hot surface over meter square, the heat flux support. Over meter square is about heat flux. When you measure the gamma, the cooling capacity brown sheet, heating capacity brown sheet, heat flux, cooling index, heating index the brown sheet. No, when look for the brown sheet, the general, he look for the brown sheet around, over meter square and tabula. So typical range of values are converted, violent, condensing transfer coefficient. The mass when you form you play for the HC power. Imagine about process free combustion, air and water, post combustion, air and water, volume water, condensation water. Did you know the free combustion was into the temperature 5 to 100%, air and water. For force combustion, the air and water to the 10 to 10,000.
1 per meter square ခဲ့မယ်ရှိတယ် boiling water ဆိုရင် 3000 to 100,000 ရှိတယ် condensing water ဆိုလို့ရှိရင် 5000 to 100,000 1 per meter square ပေါင်းခဲ့မယ်ရှိတယ်အဲ့ဒီကကျွန်တော်ပါတယ်ဆိုတော့ဒီ free convection state ကနေ forced convection ကိုပြောင်းတဲ့အခါမှာသူ့ရဲ့ AC tempo heat transfer coefficient တွေများလာတယ်အဲ့တော့နောက်ဆုံးကျွန်တော်ပါတယ် boiling process condensing process ဖြစ်မယ်ဆိုရင်သူဒီ tempo တွေသူ heat exchange tempo တွေပုံများလာတယ်ကျွန်တော်ပါတယ် air conditioner တွေကျွန်တော် heat pump တွေမှာပါတယ် heat ထုတ်ပေးတာ cooling ထုတ်ပေးတာဆိုရင်သူဒီ range နဲ့ထုတ်ပေးပါတယ် heat removal range heat adding range ဒီကျွန်တော်ပါတယ်တားများပါတယ်ဒီ AC tempo ဒီကျွန်တော်ပါတယ်အရှိရှိပါတယ်အဲ့တော့ကျွန်တော်ပါတယ် radiation ကကျွန်တော်ပါတယ်ဆိုတော့ဒီကျွန်တော် hot surface body နှစ်ခုအောင်နေပြီးတော့electromagnetic waves ပေါ်နေ temperature ဟောပါတယ် heat transfer ဖြစ်တော့အဲ့ကျွန်တော်တို့ sunlight တစ်ခုအောင်နေပြီးတော့ sun နေရနေပြီးကျွန်တော်တို့ရဲ့နေထိုင်နေဒီ variable ပေါ်နေ heat transfer ဖြစ်တယ်တော့ formula က E = sigma T ဆိုတော့ဒီကျွန်တော် emissivity ပြောတယ် what blood power is 1 blood power is 1 လို့ထားတယ် sigma ဒီပါ Stephen Boltzmann constant ကိုခေါ်တယ် 5.69 even more than 8 per meter square per kPa4 T ရပါတယ်ကျွန်တော်ပြောတယ် absolute temperature ဖြစ်တယ် E ရပါတယ် heat radiation per surface area ဒါပါကျွန်တော်ပြောတယ် air radiation လို့ခေါ်ပါတယ် per meter square ပြပါတယ်အဲ့မှာကျွန်တော်ပြောတယ်ဒီမှာ plane formula ဒီမှာကျွန်တော်အစလုံးပါနော်ဒါကြည့်ပါနော် emissivity tempo ပေါ့ဒီ body တစ်ခုပေါ့နေ surface body ကနေတော့ emissivity heat ဘယ်လောက်ထုတ်မှမရှိတယ်အဲ့တော့ကျွန်တော်ပြောတယ် emissivity ထုတ်တဲ့မှုကိုကျွန်တော်တို့တကယ်တွက်ချင်တဲ့အခါမှာသူက absorptivity tempo နဲ့ကျွန်တော်ထားပြီးတော့တွက်ချင်သူဒီဘယ်လောက် absorb လုပ်နိုင်လဲသူ absorptivity tempo ကိုဒီတော့သူပဲ emissivity ဘယ်လောက်ပြန်ထုတ်ပေးနိုင်လဲဆိုတော့ကျွန်တော်တို့စဉ်းစားပါအဲ့တော့ထုတ်ပေးတဲ့အခါကျွန်တော်တို့တွက်တဲ့အခါမှာကျွန်တော်ပါတယ်great bodies နော်အားလုံးကျွန်တော်တို့ပါတယ် great body ယူစပြီးတော့ကျွန်တော်ရဲ့ဒီ radiation တွေမျိုးထည့်ပြီးတော့စဉ်းစားပါတယ် blood body ကျွန်တော်မသုံးပါဘူးနောက်တစ်ခုကျွန်တော်ပါတယ်ဆိုတော့ thermal resistant ဒါတော့ကျွန်တော်ပါတယ် last portion မှာ thermal resistant ဟိုကျွန်တော်ပါတယ်တွက်ချက်ပေးရပါတယ်ကျွန်တော်ရဲ့ဒီ heating load တွေမှာ cooling load တွေမှာအဲ့ကျွန်တော်ပါတယ်ဆိုတော့ condension တဲ့ဆိုရင်သူရဲ့ atom မို့ဒီ 11K ရှိပါမယ်နောက်တွေ့ပါတယ်ချွေရွယ်တွေ K1 A30 Tutorand K1 A30 ဆိုတော့သူဒီအာဒီကျွန်တော်ပါတယ်ဆိုတော့ကျွန်တော်ပါတယ် 11K ကျွန်တော်ရှိပါတယ်ဘာလို့ဒါကျွန်တော်တို့သူရဲ့ heat exchange value နော် heat transfer value DT parameter ထမ်းဆိုအားဆိုရင်သူရဲ့ resistance ဆိုရင်သူရဲ့ပြောင်းမြန် 11K ဖြစ်မယ် what meter square ကမှာ what for condension အခုပိုင်းအတွက်ဆိုရင်ပါတယ် R equal to 1/AC ဒါပါလေကျူရဲ့ AC တဒတီကျူတရန်ကြည့်ရအောင်ကျွန်တော်ပါတယ် AC ကို AC တဒတီဆိုရင်ဒီ AC ဒီthermal ကြည့်တဲ့အခါမှာ resistant thermal ကြည့်တဲ့အခါမှာသူဒီဘာလို့ reverse ပြောင်းမြန် 1/AC ဖြစ်မယ် meter square ကပြန်ပါဝတ်ဖြစ်အဲ့လိုပဲ radiation တက်ကြည့်မယ်ဆိုရင် R equal to 1/H ကျူရဲ့ ratio 80 ကျူတရန်ဒီ H တဒတီသွားတယ်ဆိုတော့ကျွန်တော် R နဲ့ thermal ကြည့်တဲ့အခါမှာ 1/H ဖြစ်ပါပါတယ်ဒါဒီပါလေကျွန်တော်တို့မှာနောက်တစ်ခုဒီကျွန်တော် application သုံးတဲ့အခါမှာဒီ condension process နော် condension transfer convection heat transfer radiation heat transfer အဲ့ဒါကျွန်တော်ပေါင်းပြီးတော့စဉ်းစားပြီးတော့ကျွန်တော်အသုံးပြုတဲ့ overall heat transfer coefficient တွေပဲအသုံးပြုပါတယ်အဲ့ဒါကျွန်တော်ခေါ်တာ Newton law cooling ကျွန်တော်ခေါ်Newton law cooling ပါဆိုတော့ Q equal to ကျွန်တော် U A30 ရှိတယ်အဲ့မှာကျွန်တော်ပါတယ်ဆိုတော့ tutor prime ဒီ user တွေပြောင်းတယ်ပြီးကျွန်တော် RT square လို့မှကျွန်တော်ပြောင်းတယ်ဒါဒီကျွန်တော်ပါတယ် meter square ကဲပါ for all heat transfer ဒီ relation ဒီအရေးကြီးပါတယ်ကျွန်တော်လည်း heat load cooling load calculation တွေမှာဒီ relation ကိုကျွန်တော်အရေးထားသုံးပါတယ်ယူပါကျွန်တော်ပါတယ် overall heat transfer coefficient 1 per meter square per Kelvin ဆိုတော့ R tempo resistant tempo ဒီ meter square Kelvin per watt ဖြစ်တော့အဲ့ဒီကျွန်တော်တို့ပါဒီ Newton law cooling ကျွန်တော်တို့ပါတယ် Ohm's law မှာရှိတဲ့အခါမှာသူဒီ Rဆို E ပိုင်းဟာရှိမယ်ဒါကျွန်တော်တို့ Newton law cooling ရှိမယ်သူရဲ့ဒီက equivalent concept ရာကျိုးသည်
heat flow the to the current flow to do the that is the difference heat called positive difference to do resistance apu ne da ba le electrical current ne be kaw ra ba beအဲ့တော့ကျွန်တော်ပါတော့ဒီ course ကျွန်တော်ကြည့်ပြီးကျွန်တော်ပါနောက်ဆုံးပါလေ analogy တစ်ခုကျွန်တော်စဉ်းစားမယ် data resistance နဲ့ကျွန်တော်တွက်ချက်တဲ့အခါမှာ analogy တစ်ခုစဉ်းစားမယ်ဒါဒီကျွန်တော်တို့ circuit theory ကိုအခြေခံပြီးတော့ကျွန်တော်တို့ဒီ circuit retention ကြီးကကျွန်တော်တို့ဒါဟုတ် thermal resistance နဲ့မလို့တွက်ချက်ပါမယ်အဲ့မှာကျွန်တော်တို့ conductance C ကို1 R ရှိမယ်ဒီသဘောတရားလို့ပဲနော်1 R ဆိုတော့1 R လို့ပဲနော် C ကို1 R ရှိမယ်အဲ့မှာကျွန်တော်တို့ series circuits တွေဆိုလို့ရှိရင်ကျွန်တော်တို့ resistance နဲ့ကျွန်တော်တို့သုံးမယ် per circuit ဆိုရင် current နဲ့ကျွန်တော်တို့သုံးပြမယ်ဒီမှာကျွန်တော်ဘာလဲဆိုတော့ radiation conversion ပါမယ်ဒီ conversion ပါမယ် radiation conversion ပါမယ်ဒါကကျွန်တော်ဘာလဲ based on ဒီကျွန်တော်တို့ပါလဲဒီ run အခက်နဲ့ခံပေါ့နော်ကျွန်တော် run နဲ့ခံရှိမယ် run နဲ့ရှိမယ်အဲ့မှာကျွန်တော်ဘာလဲဒီ reward ကိုကျွန်တော်တို့ချရမယ်ဒီဘက်ခန်းမှာလည်း open space ဖြစ်ထားမယ်ဒီဘက်အခန်းမှာ open space ထားမယ်ဆိုတော့ဒီ open space ဖြစ်တဲ့ကောင်ဒီ radiation plus conversion ကိုလုပ်မယ်ဒီ wall တွေကို moving flow ကနေပြီးတော့ဒီနေရာကိုတွားမယ်ဟာမှာဒီ radiation နဲ့ပါတော့ conversion နဲ့ပါမယ်အဲ့ဒါဆိုရင်သူရဲ့ radiation solution တို့ဒီ R1 R ရှိတယ် conversion ဆိုရင် R1 C ရှိတယ်သူအဝဲ temperature ဒီဘာလို့ T1 ရှိတယ်ပြီးသူအထက် temperature ဒီ TS1 ရှိတယ် condension ဒါပါဒီ condension ကျွန်တော်ပါတယ်ဒီ wall surface ထဲမှာ C system ပါတယ်ပါတယ် heat flow ပြောတာသူဒီပါတယ်သူ resistance ဒီ R2 ရှိတယ်သူရဲ့အဝင်စီဒီအစုံဖြစ်ပြီးတော့တွက်ဒီဒီအစုဖြစ်မယ်ပြီးရင်နောက်ခဏခဏပြန်ထွက်သွားတဲ့အခါမှာ radiation ပဲ conversion တက်ရှိမယ် R2 ကရှိမယ် R2C ရှိမယ် parallel form နဲ့သွားမယ်ပြီးကျွန်တော်ပါသူရဲ့နောက်ဆုံးတစ်မျိုးစီ T2 သွားလိုက်မယ်ဆိုသူ့မှာတာမယ် nodes တွေ1 2 3 4 လေးခုရှိတယ်ဒါကိုကျွန်တော်ပါတော့ခေါ်တာမယ် nodes network ကိုခေါ်ပါတယ်ဒီတာမယ် nodes network နဲ့ကျွန်တော်ထားပြီးတော့ဒါကျွန်တော်ပါလဲ secondary နော် radiationမတနဲ့တုံးပြီးတော့ကျွန်တော်ပါလဲဒီ resistance ကိုကျွန်တော်ဖြစ်ရှင်းဟောပါမယ်ကျွန်တော် electric circuit တွေမှာတုံးပြုလို့ပဲ circuit radiation နဲ့ကျွန်တော်တုံးပြီးတော့သူ parallel series နော်မတတွေကျွန်တော်ဒါကိုဆက်နော်ဒါကိုအရှင်းလိုက်မယ်ဆိုလို့ရှိရင်သူ parallel ဆိုလို့ရှိရင်ကျွန်တော် CD ပြောင်းလိုက်တယ် CD ဆို CD ထားမယ် parallel ဆို CD ပြောင်းမယ်အဲ့မှာကျွန်တော်ပါ RD is equal to တော့ပါလဲ parallel ဖြစ်တဲ့အဲ့ဒါကြောင့်သူ့ကိုကျွန်တော်ပါလဲ1 can လုံးပေးရမယ်1 by ပြီးရင်နောက်တစ်ခုမှာကျွန်တော်ပါလဲ per surface ဆိုလို့ရှိရင်ကျွန်တော်ဒီမှာရေးထားပါတယ်ပါလဲ condenser နဲ့သုံးမယ်နော် condenser နဲ့သုံးမယ်ကျွန်တော်1 by C1 plus C1C ပြီးကျွန်တော်ပါလဲ resistance ဆက်ဆိုရင် R လို့သွားမယ်ပြီးဒီမှာလည်းထွေးနေကောင်းမယ်ပဲဆိုလို့ရှိရင်သူ့ပါကျွန်တော်တို့ပါလဲ condenser နဲ့သုံးမယ်ဆိုတော့သူ့ပါကျွန်တော် RD equal to ကျွန်တော်ပါလဲ1 by U တန်မို့ကျွန်တော်တို့ U တန်မို့ကျွန်တော်ကြောက်သွားလိမ့်မယ်နော်ဆိုတော့ဒါဒီChapter-1ကတော့ကျွန်တော်ဒီမှာပြီးပါပြီပြီးကျွန်တော်Chapter-2ကိုဆက်တာပါမယ်